Hello，大力走啊！走到哪没？布拉卡万达班杜卡扫描吧。布拉卡万达班杜卡，sorry，不会哪没个对面嘛比比，过上个油条嘞，都得要拍板嘞。哎，今天哈，咱老罗那边个布拉卡萨比，sorry，刚刚写过，当时比较上班嘞。布拉卡萨比罗表来个，贵贵些，高高些的。两百阿克拉些的个，不比那么高，不是个嘛？布拉卡萨比列张拍你吧呀！အခရာနောက်စာပြီးမတူစကိုလေးတရိထားလူကနေကပါသိင်ရေညောင်တနာဇာမလေးရခိုင်စာပြီးဗမာအခရာနာကြီးပြေရီနင်ကတိကလို့တချို့ကပရိုကပယ်ယာရေခာအရတတိုင်းကမဟုတ်ဝေးရောက်ချက်စွာရခိုင်စာလို့တုံ့ပြန်ကတိရေဖိုလီကောင်းရောက်ဇာပိုင်ပေါင်ပရိုပရိုအေးအခုရိတ်ပရနေရီအခရာကိုရခိုင်ကဗမာဆက်စိုးပနာသုံးနင်ခတ်စွာဒုခာငရမလွာအမှန်အီတလီဇူဂျီဖောင်းကိုဗမာတိကတီထွန်ပိုက်ကက်တွေအတော်နာတေချောင်းစွာဗမာအခရာဆိုကလေးတော့ကျွန်တော်တို့မငုံပါဒီနေရာမှာပရိုရှင်စာကအခရာနောက်စာပြီးမတူစာကိုပရိုရှင်စာပါအင်္ဂလိပ်မှာအခရာကိုအယ်ဖီဘဲလို့ခေါ်ရီစာပြီးကလက်တီရှာလို့ခေါ်ရီတေချောင်းတစ်ခုကမတူအခရာဆိုစာစာပြီးမဟုတ်စာပြီးဆိုစာအခရာမဟုတ်မတူကလေးခွေးပိတ်လို့မရဒေရှောင်းနှစ်ခုကိုပေါင်းမှစာပြီးတခုရုံးလုံးပို့ဖို့ Friday language ဆိုရယ်ဘာသာစကားတခုကပေါက်ဖွက်လာရယ် literature ဆိုရယ်စာပြီးကိုမှတ်တမ်းတောင်းထားလို့ sound board တောင်းကြတာဖိုက်လာကတည်းညောင်းတော့လူမျိုးအများကြီးနိုင်ငံအများကြီးကအခရာတခုသုံးနေကြကလေးစာပြီးကမတူတခက်စီယာလက်တောင်သုံးဟုတ်ရူမန်လောက်ခေါ်ရီအခရာကိုတကပါလုံးသုံးနေတဲ့ရူမန်ဆိုရယ်အခရာကိုအသုံးပြုနေတဲ့နိုင်ငံတိကဇာလေးဆိုကြီးအမေရိကန်ယူရိုအာရှအာဖရိကနေရာတိုင်းမှာတွေ့နိုင်ကြတယ်နိဇန်ပြုနေတဲ့အင်္ဂလိပ်ဘာသာစကားလေးရူမန်အခရာနောက်ရီချတ်ဆာပဲအင်္ဂလိပ်အမေရိကန်ပြန်တိုက်အီတလီတို့မှာရူမန်အခရာကိုသုံးနေတယ်ဒီကလေးတော့အင်္ဂလိပ်လက်တီရှာရယ်အင်္ဂလန်လက်တီရှာမဟုတ်အင်္ဂလိပ်စာပြီးဆိုစားကအင်္ဂလိပ်လူမျိုးနှလုံးသားနောက်ခံစားဖရာဖွေပနာသိဟိနားလေသဘောပေါက်ထားရီအကောင်ရာကိုအင်္ဂလိပ်ဘာသာစကားနောက်ရီချာစွာကိုဆိုလိုရင်အီတလီစာပြီးဆိုစားလေရပိုင်ပြဲအီတလီလူမျိုးတို့ရဲ့နှလုံးသားနောက်ခံစားထားရီခံစားရှက်တိတွေ့ဟင်းရှက်တိပညာရတိကိုအီတလီဘာသာစကားနောက်မှတ်တမ်းတောင်းထားရီစာပြီးကိုအီတလီစာပြီးလို့ခေါ်ပါရယ်ညောင်တနာအခရာတခါစာပြီးကတခါယကေမလေးရှားအင်ဒိုနီးရှားတို့မှာလေရူမန်အခရာနောက်သုံးတယ်လူအများစုကရူမန်အခရာကိုမသိကအင်္ဂလိပ်အခရာထောင်နေရတယ်ထောင်ရှောင်းမန်ထောင်အင်္ဂလိပ်စာပြီးရေမလေးရှားစာပြီးမဟုတ်စာတို့ခါသေရှာရေမဟုတ်ထောင်ကေတိတိရှာရှာဆိုင်စပ်ပြီဒေနိရခိုင်အခရာနောက်ဗမာအခရာတူရှောင်းပိုင်းတူဒီဘတ်စီရခိုင်ဘာသာစကားနောက်ရီရီစာတိတာလျောင်းရခိုင်စာပြီးဖရိုက်ဒေးပမာပိုင်ရီထရီစာရေရခိုင်စာပြီးမဟုတ်ရကလေးရခိုင်မာစာပြီးဟိတ်လားလို့မိရှောင်ရလူတိကထင်ကဖို့ဟိရေဇာတိလေးသင်္ကန်မင်းရှောင်းလေရတို့မေတ္တနပညာမုကွန်းရခိုင်မောသမီးအေရှောင်းတကိုးဆရာထွန်းသာခေါင်တိရရခိုင်စာပြီးတိဖိုက်ကတည်းရှေးစပီးယားရေရှေးစပီးယားရေပရဇတိအင်္ဂလိပ်တိမှာအရိကရိပိုင်A-Tep မှာဖိုပက်ခရီကဗျာအလောင်က A-Shang သာခေါင်းတိတိရခိုင်စာပိတိအတွက် Shakespeare လက်ရာတိထက်တန်ဖိုကရီရနေငုံလျှောက်နေတဲ့ Proverb ဆိုကေဗမာနောင်းအခရာတူခေါင်းမတူခေါင်းရရခိုင်စာပိအတွက်အရေကရီအရာတခုမဟုတ်ပေရခိုင်ဘာသာစကားနောင်းရီသတ်ထခေါင်းရရခိုင်စာပိအတွက်အဓိကလိုအပ်ချက်ဖိုက်တေရောင်းတော်နောင်းရခိုင်ဖုန်ကြီးရခိုင်သတ်ရခိုင်သမတ်တိရခိုင်ဘာသာစကားနောင်းစာတိအမြတ်ကြီးရိနိုင်ကပါစီဆိုပြီးကရခိုင်စာပြီးတုတ်တက်နိုင်ပါစီလို့စန္တာပုလျက်တော့ဖုံကြီးကပြန်ပြီးကပြုစုထောက်စားဖိတ်ပါရီအေဝန်ခံချက်ကအေကရောင်းရှေကိုနိုင်ငံတကာရခိုင်ကျောင်းသားရဟန်းများဘလောက်ကနေပြီးကတော့ဖုံကြီးဆောင်းဘောက်ကိုကုယူဖော်ပြလက်ရခေါင်းဖိတ်ပါရီတနော်ရခဝန္တာပန်သူခဆောင်မျိုးပါ